လက်စွပ်ဆွဲခွန်းလောက်ဝယ်ထားလိုက်ဗျာအတိလားဒီမှာဒီဇိုင်းတွေရတဲ့ဆန်းတယ်တယောက်လူခွင့်အမ်းမလိုက်ရွှေအမ်းတယ်ပေါ့ကိုရီလိုလူငယ်ကြိုက်ပေါ့ဘလို့ကိုရီလိုဆဲကြောတက်အကြိုက်ပေါ့ကွာပြောရမယ်ဆိုရင်ဒီမှာဒီဇိုင်းကအရန်မိုက်တယ်ကွာအတိလားပြီးတော့ဖန်စီမှာပဲတွေ့ရတာဟာမျိုးတွေပေါ့မှာအဲ့တော့ကွာအောက်ရွှေနဲ့သူကလုတ်ထားတာပေါ့ဆိုတော့ဒီဇိုင်းဆန်းတယ်လေပတ်တာပြီးထားတာဟာလေးဆိုအဲ့ဒါမျိုးကြိုက်တယ်ဟုတ်ပါဘူးဟုတ်ပါဘူးဒီနေ့ကတော့ရပါပြီလားအခောက်ရှိဒီဇိုင်းမှာစမ်းသစ်တာ The Pantra ကနံပါတ်1ပါဟမ်ကိုချစ်တော်မန်လေးပေါ့နော်ဒါတို့ရောမန်လေးမှာလည်းဖွင့်ပြီးသွားပြီအခုရန်ကုန်မှာဖွင့်တယ်ဆိုတော့ကိုဖိတ်တယ်ဆိုတော့ဒါကတော့အချင်းမိတဲ့သဘောပါဟုတ်ဒီနေ့ကတော့ကျွန်တော်တို့ဒီ The Pantra ဆိုတော့ Go and Jewelry Sign လေးကဒီကျွန်တော်မြန်မာ Plaza ဒုတိယတပ်ပါပေါ့ဖွင့်လင်ဆိုင်ခွဲအစ်စ်ဖွင့်လင်တာပေါ့နော်သူတို့ရဲ့ပင်ရင်ကတော့မန္တလေးမှာရှိပါတယ်အဲဒီဆိုင်ဖွင့်မှုအခမ်းအနားလေးကိုတက်ရောက်လာခြင်းဖြစ်ပါခင်ဗျာဟုတ်ကဲ့ဒါလည်းဝါသနာပါပါတယ်ဝယ်ရတာလည်းဝါသနာပါပါတယ်မိန်းကလေးဖြစ်တဲ့အတွက်ရွှေကိုလည်းသဘောကျပါတယ်ပြီးတော့ဒါရှိရင်ဒါစားမရှိရင်ဝမ်းစားပါအဲ့ဒါကြောင့်မွှေကိုနှစ်သက်ပါတယ်သဘောကျပါတယ်။ရွှေလားရွှေသဘောကျပါတယ်။သဘောကျအခုကြာလီသဘောကျလိမ့်မယ်ရွှေကကြာလီစည်းတက်လီပစ္စည်းတွေမှာပါတော့လေ။ဝယ်ထားတဲ့ပစ္စည်းတွေမှာမမဆုံးတော့ရွှေဖြစ်မယ်လို့ထင်တယ်။ဘာလို့မှလည်းမမှလည်းမဟုတ်ဘူးလေ။ဆိုတော့ဒါကတော့ဟိုဟာဒီပန်ထရာမှာဆိုလို့ရှိရင်ဒါရွှေတဲ့ပစ္စည်းကကျွန်တော်လူငယ်အကြိုက်တင်များတာပေါ့နော်။အဓိကလူငယ်အကြိုက် fancy ပစ္စည်းတွေထဲမှာပဲတွေ့နိုင်တဲ့ဒီဇိုင်းစမ်းတွေကိုဒီမှာရွှေတဲ့နဲ့ခတ်လုပ်ထားဖြစ်ပါတယ်ပေါ့နော်။ဟိုအခုကျွန်တော်ဝတ်ထားတဲ့ဟာမျိုးတွေပေါ့နော်ဒီအဲ့လိုမျိုးဟာပစ္စည်းအထည်အသေးလေးတွေကိုမှဒီဇိုင်းဆန်းဆန်းလေးရင်းနဲ့ရွှေတဲ့ quality ကောင်းကောင်းနဲ့ပြုလုပ်ထားတာဆိုတော့လေရွှေဆိုလို့ရှိရင်တချို့ကလူကြီးတွေလောက်ပဲကြိုက်တယ်ထင်ကြပါဘောနော် main ကလေးလူငယ်တွေလည်းယောက်ျားလေးတွေလူငယ်တွေလည်းဝတ်လို့ရတယ်ပေါ့နော်အဲ့ဒီဇိုင်းဆန်းတွေကဒီမှာအများကြီးရှိရပြောဈေးကလည်းအဲ့လိုလေ3သိန်း4သိန်းဝင်းစီရနေစပြီးရောဝယ်လို့ရတယ်ဆိုတဲ့အခါကျတော့အခောက်ရွှေလည်းဖြစ်တယ်ကွာ3သိန်း4သိန်းကနေစပြီးဝယ်လို့ရတယ်ဆိုတဲ့အခါကျတော့ဟိုကလက်ဆောင်ပေးခြင်းလို့ပေါ့ပေါ့ပွားပေးခြင်းလည်းရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီဇိုင်းကလည်းဆန်းနေဈေးကလည်းအနေဆုံးဈေးကနေစပြီးဝယ်လို့ရတယ်ဆိုတော့ဆင်ပြေပါတယ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပေးစရာလူတွေများနေတယ်ဆိုလို့ရှိရင်ဒီမှာအနေဆုံးလည်းလက်ဆော့ဆယ်ခွန်းလောက်ဝယ်ထားလိုက်ဗျာအတိလားဒီမှာဒီဇိုင်းတွေကလည်းဆန်းတယ်တယောက်လူခွင့်အားမလိုက်ရွှေအမ်းတယ်ပေါ့ဟုတ်ကဲ့ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါပြီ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 ဒီနေ့ကတော့ရပါပြီခင်ဗျာဟုတ်ပါတယ်ဒီနေ့ဒီနေ့ဟုတ်ပါပါခင်ဗျာဟာလက်ပြလေးကတော့မျိုးအကြိုက်ဆုံးဒီဇိုင်းပါပဲလက်ပြမျိုးလက်ပြလေးကြိုက်တယ်အသေးလေးကြီးကြိုက်တယ်ဆိုတော့ဒါလေးကဒါဆိုင်ရစင်တာမိတာပါမိန်းကလေးဆိုတော့ဒီဒီဇိုင်းမှမဟုတ်ပါဘူးအမှန်တမ်းပြောတော့ခုနမှန်ပုံးထဲမှာအကုန်လုံးမြင်တာအကုန်လုံးကြိုက်ပါတယ်အခုလည်းပြင်ပါဝယ်သွားရမယ်လို့ရွေးနေပါတယ်ကိုရီလိုလူငယ်ကြိုက်ပေါ့ဘလို့ကိုရီလိုဆဲကြောတက်အကြိုက်ပေါ့ကွာပြောရမယ်ဆိုရင်ဒီမှာဒီဇိုင်းကအရန်မိုက်တယ်ကွာတိလာပြီးတော့ခုနတာရန်ပြောသလိုပဲဖန်စီမှာပဲတွေ့ရတဲ့ဟာမျိုးတွေပေါ့မှာအဲ့တော့ကွာအောက်ရွှေနဲ့သူကလုတ်ထားတာပေါ့ဆိုတော့ဒီဇိုင်းဆန်းတယ်လေးပတ်တာပြီးလုတ်ထားတဲ့ဟာလေးဆိုအဲ့ဒါမျိုးကြိုက်တယ်ကွာဆိုတော့ဒီလိုဆိုင်ရှိရကောင်းပါတယ်ပြီးတော့ဆုလည်းဆုဖြစ်တယ်ဟိုဝက်လည်းဝက်ဖြစ်တယ်အော်ဒီပန်ထရာကကျွန်တော်တို့ဒီလအော်တိုဘာလ6ရက်နေ့ကနေပြီးတော့25ရက်နေ့အထိအထူးပရိုမိုရှင်းဘလာမပါကန်ဆယ်မဲ့စီစဉ်ပြီးထည့်သွင်းပေးတာတယ်ပြီးတော့ပစ္စည်းဝယ်ယူသွားပြီးတော့ပစ္စည်းကိုအခြားပစ္စည်းနဲ့ပြန်ပြီးတော့လဲကျင်တယ်ဆိုလို့ရှိရင်ဝယ်ယူထားတဲ့ပစ္စည်းကရောဒတ်လက္ခဏာကိုနောက်ထပ်အသစ်ဝယ်ရတဲ့ရောဒတ်လက္ခဏာတွေကပြန်ပြီးတော့နှုတ်ယူပေးမှဖြစ်တဲ့အကြောင်းမလို့အမတန်မှကောင်းမွန်တဲ့အစီအစဉ်တစ်ခုပါပဲဒါမဲ့ဟိုအဓိကကတော့သူကတော့6ရက်နေ့ကနေ25ရက်နေ့အထိပဲ promotion အစီအစဉ်တွေရှိတာပေါ့နော်အဲ့အမီလီတော့အကြောင်းအကြားပေးချင်ပါတယ်ဟုတ်ဟုတ်ပါဘူးဟုတ်ပါဘူးအောက်ကျလာမရပါဘူးနော်ဟုတ်ပါဘူးတော်ရောတော့မင်းကဘာနဲ့ကဒီမီးတော့အလုံးသားတဲ့နေရာမှာဖြစ်ပါလေအရင်ပြီးခဲ့ရင်တော့ဗျာဘယ်ရှိပါပြီအဲသူကဆက်ရကွာဒီရမဝိခင်နေကသူ့ရဲ့ fashion နဲ့သူကမိမိုင်နေပြီလားဆိုတော့ဒီဟာတွေမှာပြန်ပြီးဒီလို accessory တွေထွက်ထည့်လိုက်တဲ့အချိန်မှာတော့ perfect ပေါ့ Thank you ပါ Thank you ပါအမအမအသားကြီးကအရင်ကောင်းတဲ့ခါကျတော့ရွှေနဲ့အရင်လိုက်ပါတယ်ရွှေနဲ့မဟုတ်ပါဘူးကြောက်တန်ပြန်များတော်တော်များများနဲ့လည်းလိုက်ပါတယ်ရွှေနဲ့ကြတော့လေဟိုယောက်ျားလေးဖြစ်မိန်းကလေးဖြစ်ဖြစ်အကုန်လုံးနဲ့လိုက်ဖက်ပါတယ်ရွှေဆိုတော့အဓိကဒီအယောင်အစင်းလိုက်ဖက်မှုဆိုတော့ရွှေရဲ့တံမိုးတစ်ခုထားကြတာပေါ့နော်အဓိကရွှေရဲ့တံမိုးကြောက်ပါရွှေရဲ့တံမိုးကြောက်ရွှေကတံမိုးတက်နေရတယ်လို့မြင်တယ်ပေါ့နော်တခြားပစ္စည်းအထည်လှပဲရွှေသူပို့တံမိုးရှိရပို့သဘောကြကြတယ်အဲ့ဒီမှာမှရွှေဆိုလို့ရှိရင်လက်လက်ပုံလက်လက်လေးပဲဝစ်ချင်တာလေရွှေဆိုင်တော်တော်များများမှဆိုလို့ရှိရင်ဒီဇိုင်းဆန်းလေးတွေနဲတယ်ဒီဆိုင်ကကြတော့သူ့ရဲ့ကိုယ်ပိုင်ဒီဇိုင်းရှိတယ်အခါကြတော့တခြားရွှေဆိုင်တော်တော်များများမှမတွေ့ရရွှေတဲ့ဒီဇိုင်းကအဓိကလူငယ်ပိုင်းကိုဦးစားပေးတာတွေ့ရတယ်။ quality ပိုင်းကမိုးကတော့တကယ်စိတ်ချပါတယ်။မိုးကတော့တော်တော်လေးကိုတတ်တတ်ရရနဲ့
ဒါဟိုပါဘောနော်ဟိုစက်မူတွေဘောနော်ဟိုတတရဲ့ပိုဖြစ်တာဗောနော်ဟိုအစားထွက်နေရမျိုးတွေဝတ်လိုက်ရင်ကျန်းနေရမျိုးတွေမရှိဘူးဗောနော်ဟိုအကုန်လုံးကဟိုကုတ်တင်လောင်းလာဆိုပြန်ပြောင်းလေးတင်းတင်းလေးဖြစ်နေတာဗောဒီကဟာဆိုင်ဆင်တာပါဒါပေမဲ့ပြောရရင်ခုနပြောလိုက်တယ်လေဒါယူသွားလို့ရလားရအောင်တယ်အဲ့လိုရှိအောင်ကြိုက်တာဗောမင်းကလေးပဲရွှေကြိုက်တာအခောက်ရွှေဒီဇိုင်းမှာစမ်းတက်တာဒပန်ထရာကနံပါတ်1ပါဟမ်တပန်ထွာကဒီ promotion ဒီအော်တိုဘားလာ6ရက်နေက25ရက်နေအတွင်းမှာလာရဝယ်ယူမှာဆိုလို့ဘလာမဘာကန်ဆမ်းမဲ့ရမယ့်အပြင်ရောရလက်ခမှာအများကြီးတက်တာတဲ့အထူးစီစဉ်နေရှိရတဲ့ကြောင့်မလို့လူကြီးလူငယ်တွေအနေနဲ့ကိုယ့်ရဲ့ဒီသတင်းကျွန်းမှာဂါရောပြုကျင်နေဆိုလို့ရှိရင်လည်းဒီမှာရွှေတဲ့ပစ္စည်းလေးတွေကိုတန်ဖိုးအသင့်အင့်နဲ့ခန့်ခန့်ထဲထဲနဲ့လာရောက်ပြီးတော့ဝယ်ယူပြီးတော့ကတော့လို့ရတယ်ကျွန်တော်ပြောချင်တာတစ်ခုကငွေအမောက်အများကြီးမသုံးမဲ့နဲ့ရွှေတွေကိုဝယ်ပြီးတော့ကိုယ့်ရဲ့ချစ်ခင်တဲ့သူတွေကဂါရောပြုမယ်ဆိုလို့ရှိရင်ချစ်ခင်ရသူတွေကလည်းပို့ပြီးတော့သဘောကျနှစ်ကြိုက်လိမ့်မယ်လို့ယူကြည်ပါတယ်ဟုတ်အဲ့ဒါလေးကျွန်တော်ကဒီအကြံလေးပေးချင်ပါခင်ဗျာဟုတ်